မင်္ဂလာနနက်ခင်းပါလို့နှုတ်ခွန်းဆက်တာပါတယ်ဒီနေ့လည်းပဲကောင်းမြတ်တော်နေ့နေကျမင်္ဂလာရှိတော်နေ့မြတ်ပဲဖြစ်ပါတယ်ကျမရွေးချယ်လာတဲ့ခေါင်းစဉ်ကတော့မိမိကိုယ်တိုင်ရွေးချယ်သောအစာလို့ခေါင်းစဉ်ပေးထားပါတယ်မိမိကိုယ်တိုင်ရွေးချယ်သောအစာအနာတာနာနီယိုတာဘဲရူ You are what you eat ဆိုတဲ့စကားစုလေးကိုတင်ကြလိုက်ရတော့သွေးတော်စရာတွေအများကြီးရှိလာပါတယ်ကျမလည်းပဲအဲ့ဒီစကားလုံးလေးကိုကြားလိုက်ရတဲ့အချိန်မှာသွေးတော်စရာတွေအများကြီးဖြစ်လာပါတယ်တင်နဲ့ချနှုတ်စားတဲ့အစာဟာတင်ကိုမိတူမီဝါဖြစ်ကြောင်းပေါ်ပြနေတယ်ဆိုတာတကယ်စိတ်ဝင်စားစရာကောင်းတယ်လို့မမေ့အပ်တဲ့အရာလေးပဲဖြစ်ပါတယ်ကျမတို့မျိုးသမီးတွေဟာလည်းအခြားသူများထက်စာရင်အစားအစာနဲ့ပိုပြီးရင်းနှီးကြသူများဖြစ်ပါတယ်တချို့ကအစားစားရတာကိုခုံမင်နေအဲ့ဒီထဲမှာကျမလည်းပဲပါဝင်ပါတယ်မနဲ့မိုးလင်းလာတာနဲ့ဒီနေ့ဘာစားရရင်ကောင်းမလဲစဉ်းစားတတ်ကြပါတယ်ချို့မျိုးသမီးတွေကတော့အစာစားရတာကိုအဲ့ဒါလောက်ခုံမင်းဒါရယ်လဲဟုတ်ပေမဲ့အချက်အပြုတ်ဝါသနာလေးကပါရာကြောင့်မလို့ဖွဲဖွဲရရာဖြစ်အောင်စဉ်းစားတတ်ကြပါတယ်ဈေးသွားရင်တော့မှကိုချက်မဲ့အစားအစာခင်းလျာတွေကိုစိတ်ထဲကပုံဖော်ပြီးတော့ဈေးဝယ်ထွက်လက်ရှိကြပါတယ်ဥပမာပြောရမယ်ဆိုရင်တော့ကျမတို့ဦးနှောအမျိုးသမီးတွေကတော့အရင်တုန်းကအန်တီနီရှိစဉ်အခါတုန်းကပေါ့အုံထမင်းလေးချက်အုံးမလို့စဉ်းစားလိုက်ရင်ဖြစ်အမဲနတ်လေးနဲ့တရက်ချင်တုပ်လေးနဲ့ရံလိုက်ရင်တော့လိုက်ဖက်တဲ့ဟင်ပွဲတွေဖြစ်မယ်လို့အန်တီနီကအမြဲတမ်းအသွေးလေးနဲ့စဉ်းစားရင်ဈေးပြောလို့ရှိပါတယ်ဈေးချနှောင်းလေးနဲ့ဒေါ်ခင်ညွတ်ကြီးကဆွဲပြီးတော့ဈေးထဲလမ်းလျှောက်ကြတာလေးကိုလည်းကျမမြင်အောင်မိပါတယ်ယခုမျက်မှောက်ခင်မှာတော့အစားအသောက်နဲ့ပတ်သက်လို့ခေါင်းစဉ်ကြီးတစ်ခုလိုပိုလာတယ်လို့ဆိုရမလားတော့မသိပါဘူးခန္ဓာကိုယ်လေးချိန်ရှော့ချခြင်းတဲ့သူတွေများအတွက်တော့အစားအသောက်ရွေးချယ်မှုဟာလည်းအရေးပါလာပြန်ပါတယ်မိုးရင်ကားတပွဲမှာကကယ်လိုရီဘယ်လောက်ရှိတယ်ကျေးဦးတပွဲဆိုရင်တော့ကယ်လိုရီဘယ်လောက်ရှိတယ်ဤချကွေးတစ်ခုဆိုရင်တော့ကယ်လိုရီဘယ်လောက်ရှိတယ်စတဲ့အစားအစာဟာတဏိတာစားတဲ့ကယ်လိုရီပမာဏကျော်မသွားရလေအောင်ချင်းချင်းပြင်ဆင်စားသုံးရတာလည်းအလုပ်တစ်ခုလိုဖြစ်နေပါတယ်အလုပ်တစ်ခုလိုဖြစ်နေတဲ့အပြင်လိုအပ်တဲ့အဟာရလဲရတယ်ကယ်လိုရီနဲ့နည်းမဲ့အစားအစာတွေကိုပြင်ဆင်ရောင်းချခြင်းကကောင်းတဲ့စီးပွားရေးတရားဖြစ်လာတာကိုတွေ့မြင်ရပါတယ်လူတိုင်းအချစ်နဲ့မကင်းကြသလိုအစားအသောက်နဲ့လည်းကင်းကွာလို့မရနိုင်တာမို့လို့တင်းနဲ့ချနှုတ်စားတဲ့အစားအစာကတင်းနဲ့ချနှုတ်ကိုတဲ့အကြောင်းပြောပြနိုင်နေဆိုတာကိုတော့မမေ့ဖို့ရန်လိုအပ်ပါတယ်အဲ့ဒီအကြောင်းအရာလေးကိုခွန်အားပေးလိုပါတယ်အမှန်တကယ်တော့အနာတာနာနီယိုတာဘဲရူ You are what you eat ဆိုတဲ့စကားစုဟာအင်္ဂလိပ်ဘာသာစကားအရတော့ Tell me what you eat and I will tell youwhat you are လို့ခေါ်ပါတယ်ဂျပန်လိုကတော့အနာတာနာနိုတာဘေမိုနိုတာဘေတေမတ်စကာ
その食べ物を見て、その人の人格をわかるのでべやばれ。パマロワロ、ペンバーサーサーリサーピッドレ。チノゴピョピャイン、ペンハー、ペロルザミョピッドレ、ソラゴ、チノピョピャナインバレ、のでべやばれ。でねちのど、ゆいちえさたおにれやは。でねちのどや、せんじんないんぞんり。အချိုက်တွေအလိုက်တွေဉာဏ်ပညာမိမိကိုယ်ကိုထိမ့်သိမ့်နိုင်မှုတွေအစရှိတဲ့အခြေအနေတွေကိုပေါ်ပြနေနိုင်ပါတယ်ဒါဆိုရင်သင်နဲ့ကျွန်ုပ်တို့ရွေးချယ်စားတောက်နေတဲ့ဝိညာဉ်အစာတွေကရောကျွန်ုပ်တို့ရဲ့ဝိညာဉ်ရေးရာရင်းချက်မှုအခြေအနေကိုပေါ်ပြနိုင်ပါတယ်ကျွန်ုပ်တို့ဟာအသက်အရွယ်ကြီးလာပြီးရင်လာပြီမယ်ဝိညာဉ်ရေးရအရွယ်မှာတော့ကဲပွဲစားပွဲတို့ကိုမကြည်သေးဘူးလို့မိမိကိုယ်ကိုအလိုလိုက်ပြီးတော့နှုတ်ကိုသာဒီဇိုင်းမမရွေးချယ်တောက်သုံးနေတော်သူများဖြစ်နေသလားဆိုတာကိုမိမိကိုယ်မိမိစင်ချင်းရမှာပဲဖြစ်ပါတယ်ကောရိန္သုဩဝါဒစာပထမစာဆောင်ခန်းကြီး၃အငယ်နဲ့ယခုတိုင်အောင်သင်တို့ဒီခဲပွဲစားပွဲတို့မကြည်နိုင်သောကြောင့်ငါမကြွေးရနှိုးကိုသာတိုက်ရ၏ယခုပင်လည်းသင်တို့ဒီမကြည်နိုင်ကြသည်ဒီချမ်းမိုက်ကိုလေ့လာကြည့်ရင်တော့ရှင်ဘောလူကကောရိန္သုမြို့မှာရှိတဲ့ခရိယန်ယုံကြည်သူတွေကိုသွန်သင်ပေးခြင်းပဲဖြစ်ပါတယ်။ကောရိန္သုမြို့မှာရှိတဲ့ခရိယန်ယုံကြည်သူတွေဟာကြည်ခဲသောစာကိုမစားနိုင်ကြပါဘူး။သူတို့ဟာခရစ်တော်၌မွေးကင်းစကလေးများကဲ့သို့ဖြစ်နေကြသေးပါတယ်။သူတို့ဟာဝိညာဉ်ရေးရာ၌ကလေးပေါက်စကဲ့သို့ရှိနေကြသေးပါတယ်။သူတို့ဟာဧဝံဂေလိတရားရဲ့နည်းနည်းသောတုန်တင်ချက်တွေကိုမခံယူနိုင်ကြသေးပါဘူး။သူတို့ဟာသူတို့ကိုသူတို့မကြည်ထွားနိုင်ကြသေးပါဘူး။သူတို့ဟာဝိညာဉ်တော်အားဖြင့်မွေးဖွားကြတော်လဲပဲဝိညာဉ်တော်အားဖြင့်အသက်မရှင်ကြသေးဘူးလို့ရှင်ဘောလူကကောရိန္သုမြို့မှာရှိတဲ့ခရိယန်ယုံကြည်သူများကိုตุนตินท้าจองကိုတွေ့ရပါတယ်โทนี้ตูซาပဲတင်းနစ်ကျွန်ုပ်ကိုလည်းအဲ့ဒါလိုပဲตุนတင်နေပါတယ်ตุนတင်နေတယ်လို့လည်းတင်းနစ်ကျွန်ုပ်ကခံယူရမှာပဲဖြစ်ပါတယ်တင်းနစ်ကျွန်ုပ်ရဲ့ဝိညာဉ်ရေးရာ노소ပငယ်များဖြစ်နေမလားလို့စဉ်းစားဖို့ရန်လိုအပ်ပါတယ်ကြည်ခဲတဲ့အစာကိုမရွေးချယ်နိုင်သေးပဲနဲ့နုတ်ပတ်တော်ရဲ့အခြေခံများကိုပင်ဘဝမှာပြန်လည်သုံးချဖို့ရန်စိတ်ကူးမရှိသောသူများရဲ့ဝိညာဉ်ရေးရာအသိဉာဏ်ဟာခမန်းရအင်မတန်မှလွယ်တဲ့အခြေအနေတစ်ခုပဲဖြစ်ပါတယ်ဝိညာဉ်ရေးရာအခြေအနေမှာကြည်ခဲတဲ့အစာအစာတွေကိုရွေးချယ်စားသုံးနိုင်လာသူတွေကတော့ဘုရားသခင်ကနေသမာတရားနဲ့ဆက်လျာတဲ့ဉာဏ်ပညာတွေကိုစီးပူးတဲ့သူနှုတ်ပတ်တော်အဖြစ်ရရှိလာတဲ့ဉာဏ်အလင်းနဲ့ကောင်းမကောင်းကိုတိကျွမ်းပိုင်ခြားနိုင်တဲ့သူတွေပဲဖြစ်ပါတယ်။ဧဘရဲဩဝါဒစာခန်းကြီး၅အငယ်73မှာတော့နှိုးကိုသာသုံးဆောင်တော်သူမြည်ကြီးကတငယ်ဖြစ်သောကြောင့်ဖြောင်းမတ်ခြင်းတရား၌လေးလာခြင်းမရှိကောင်းကျိုးမကောင်းကျိုးကိုစုံလင်သောအရွယ်ရှိသောသူတို့မူကားကြည်ခဲသောအရာအဟာရကိုသုံးဆောင်ရကြ၏လို့ဖော်ပြထားတာကိုတွေ့ရပါတယ်။နောက်တစ်ခုအနေနဲ့ကတော့အစာအစာတစ်မျိုးကတော့ခင်ယေရှုကိုယ်တိုင်စားသုံးတဲ့အစာအစာပဲဖြစ်ပါတယ်။ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီးလေးအငယ်34မှာဒီလိုလေးဖော်ပြထားပါတယ်။ယေရှုကငါ့ကိုစေလွတ်တော်မူသောသူဤအလိုတော်ကိုဆောင်ခြင်း
သူ၏အမှုတော်ကိုပြီးစီးခြင်းမူသည်ငါစားစရာဖြစ်၏လို့ဖော်ပြထားပါတယ်ဒီနေရာမှာသခင်ယေရှုရွေးချယ်တဲ့အစားအစာဟာဝိညာဉ်ရေးရာအင်အားပြည့်ဖြိုးစေသောအစာကိုရည်ညွှန်းနေခြင်းပဲဖြစ်ပါတယ်ခရစ်ယေရှုကိုယ်တိုင်ကဖျားသခင်ရဲ့အလိုတော်ကိုပြုခြင်းပြီးစီးစေခြင်းကိုစိတ်ထဲမှာနစ်နစ်ချိုက်ချိုက်ဆွဲလန်းလို့အာတီတရှိရှိစားသုံးခဲ့တာပဲဖြစ်ပါတယ်ဒီနေရာမှာသခင်ယေရှုရွေးချယ်ခဲ့တဲ့အစာကတော့ဘာတွေလဲဆိုရင်ဆူတောင်းခြင်းကျမ်းစာဖတ်ခြင်းဖျားကြောင်းသက်ခြင်းစတဲ့ဝိညာဉ်ရေးရာလှုပ်ရှားမှုတွေထက်ပိုတဲ့အစာအစာဖြစ်တယ်ဆိုတဲ့အရာကိုပေါ်ညွှန်းထားပါတယ်ဒါကြောင့်သခင်အလိုတော်အတိုင်းသက်ရှင်ခြင်းသခင်အလိုတော်အတိုင်းနာခံခြင်းအစာတွေဟာသင်နဲ့ရှင်တို့သူချင်းစီရွေးချယ်ထားတဲ့အစာတွေပဲဖြစ်နေပြီလားဆိုတာကိုစဉ်းစားဖို့ရန်လိုအပ်ပါတယ်သင်နဲ့ကျွန်ုပ်ဟာယခုချိန်ထိတယောက်အကြောင်းတယောက်ဖောက်တယ်ချရင်မိမိဘဝလိုရင်းတွေကိုသာဦးစားပေးနေတတ်တဲ့နှိုးရည်ကိုသာတောက်သုံးနေတဲ့ခရိယန်ယုံကြည်သူတယောက်များဖြစ်နေပါသလားဒါမှမဟုတ်ခြေခဲတဲ့အစာကိုစားသုံးပြီးတော့မိမိရဲ့တက်တာကိုတမာတတိရှိရှိဖြတ်တန်းနေပြီးတော့ကြည်ခဲသောစာများကိုရွေးချယ်စားသုံးနိုင်သူများဖြစ်နေပြီလားဖျားတခင်ရဲ့လိုတော်ကိုဗဟုပြုပြီးမိမိရှိတဲ့နေရာမှာဖျားတခင်ရဲ့လိုတော်ပြီးပြည့်စုံဖို့ယက်တည်နိုင်တဲ့အစာကိုရွေးချယ်ထားပြီးသူများဖြစ်နေပြီလားဆိုတာမိမိကိုယ်ကိုမိမိပြန်လည်သုံးသပ်ဖို့ရန်အထူးပဲအရေးကြီးတယ်လို့ခွန်အားပေးလိုပါတယ်တကယ်တော့သင်နဲ့ကျွန်ုပ်တို့ရွေးချယ်ထားတဲ့ဝိညာဉ်ရေးရာအစာဟာကျွန်ုပ်တို့ရဲ့ဝိညာဉ်ရေးရာအဆင့်အတန်းနဲ့အခြေအနေကိုမိမောင်းထိုးပြနေတယ်ဆိုတာကိုအဓိယကြဖို့ရန်အတွက်ခွန်အားပေးလက်တိုက်တွန်းလို့ဆော်လိုက်ပါတယ်နောက်ဆုံးနေနဲ့ကျမ်းပိုက်ဖတ်ခြင်းဖြင့်ဆုံးတတ်ပါမယ်။ဂလာတိဩဝါဒစာခန်းကြီး၅အငယ်16ငါပညာတိကဝိညာဉ်ပဂတိအတိုင်းကျင့်ကြလောထိုတို့ကျင့်လင်ဇာတိပဂတိအလိုတို့မလိုက်ပဲနေကြလိမ့်မည်။အလုံးကိုကျေးဇူးများကြီးတင်ပါတယ်။ဒီနေ့ကျွန်ုပ်ဟာမိမိကိုယ်တိုင်ရွေးချယ်သောအစားအစာများကိုဝိညာဉ်ရေးရာအစားအစာများကိုစားသုံးခြင်းအဖြစ်ပျော်ရွှင်စွာနဲ့နေထိုင်နိုင်ကြပါစေလို့ကျမဤနေရာကနေဆုတောင်းမေတ္တာပို့သလိုက်ပါရစေ။